ဟိုင်မာကျွန်တော်ချက်စီသင်းကိုအားပေးနေကြတဲ့ချက်စီချင်းညီကိုရချက်စီချင်းပရိသတ်တွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ဥစွာပထမနှုတ်ဆက်သလိုပါတယ်ချက်စီသတင်းတွေချက်စီအကြောင်းတွေကိုပဲတည်တံ့ပုံမှန်တင်ဆက်ပေးနေတယ်ကျွန်တော်ရဲ့ CCTV YouTube Channel နဲ့ Blind Facebook Page တွေကနေလည်း Brother တွေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော်အနေနဲ့ဒီဂူလေးမှာလက်လောထွက်ပေါ်နေတဲ့ချက်စီသတင်းလေးတွေကိုကျွန်တော်မျှဝေပေးတော့မှာပါသူသဖြင့်ကတော့ Transfer News လေးတွေကိုကျွန်တော်အနေနဲ့ဒီဂူလေးမှာပရိသတ်တွေကိုဖော်ပြတင်ဆက်ပေးတော့မှာဖြစ်ပါတယ်ဆိုပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ကျွန်တော်ဒီမာ0ရဲ့ဖော်ပြချက်အရဆိုလို့ရှိရင်လက်ရှိကျွန်တော်အသင်းရဲ့ကိုယ်တော်မှဖြစ်သူ Adramandi ရဲ့ saturation ပဲဖြစ်ပါတယ်အားလုံးသိကြတဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ဒီလွန်ခဲ့တဲ့တပတ်လောက်ကလည်းသတင်းတစ်ပုဒ်ထွက်ခဲ့တာရှိတယ်အဲ့ဒါက Chelsea အသင်းအနေနဲ့ Adramandi ကိုဒါကျွန်တော်စာချုပ်အစ်ချုပ်ဆိုဖို့အတွက်ကမ်းလှမ်းတဲ့နေရာမှာဒီလစာကိစ္စနဲ့ပတ်သက်ပြီးတော့ Adramandi အနေနဲ့ကျေနပ်မှုမရှိတဲ့အတွက်အဲ့ဒီကမ်းလှမ်းချက်ကိုပယ်ချလိုက်တယ်အဲ့ဒီအချိန်မှာပဲ Chelsea အသင်းကလည်းချက်ချင်းဆိုသူတို့ကမ်းလှမ်းတာကိုချက်ချင်းယုံသိမ်းနေဆိုတဲ့အနေအထားမျိုးတွေရှိခဲ့တယ်ပေါ့နော်သတင်းတွေထွက်ပေါ်ခဲ့တာရှိတယ်ဆိုတဲ့အနေအထားမှာ Adramandi ရဲ့အနာဂတ်ကမရေရာတဲ့အနေအထားမျိုးတွေရှိနေတယ်ပေါ့နော်အခုချိန်မှာ Graham Potter ကလည်းခပါရီဇာပါလကာကိုနံပါတ်1ကိုယ်တော်အနေနဲ့ပြန်သုံးနေတဲ့အခါမှာသူ့အနေနဲ့ကျွန်တော်တို့တမျိုးတစ်ပုံပေါ့နော်သူ့ရဲ့အနာဂတ်အတွက်စဉ်းစားနေတဲ့အချိန်မှာပဲတစ်ဖက်မှာတော့ကျွန်တော် AC Milan အသင်းကလောလောဆယ်မှာသူတို့ကိုယ်တော်မား saturation အတွက် short term deal မျိုးနဲ့ကိုယ်တော်မားတယောက်ကိုလိုချင်နေလို့သိရတယ်အဲ့ဒီအနေအထားမှာ Chelsea အသင်းနဲ့အတူအရင်ကြီးကျွန်တော်တို့အနာဂတ်မသေးချာမရေရာဖြစ်နေတဲ့ Adramandi ကို option တစ်ခုအနေနဲ့ထည့်ထားတယ်လို့ကျွန်တော်သိရတာပဲဖြစ်တယ်ပေါ့နော် so ဒါပေမဲ့လေဒီ Adramandi ကိုခေါ်ယူတဲ့နေရာမှာ AC Milan အသင်းအနေနဲ့အရင်ကြီးလွယ်ကူမှာမဟုတ်ဘူးဆိုတာကိုတော့သိတယ်သို့တော်လည်းပဲသူ့ကိုလိုချင်တယ်ဒါပေမဲ့အပိသက်ပေါ့နော်ဒါအားလုံးဒီအတိုင်း Chelsea ကရောင်းမယ်ဆိုရင်တော့အပိပြက်ရောင်းချင်တဲ့အနေအထားမျိုးရှိတဲ့အချိန်မှာ Hakimi ရဲ့ saturation လိုပဲပေါ့နော်ကျွန်တော်တို့ AC Milan အသင်းအနေနဲ့ကကျွန်တော်အငှားလောက်ပဲခေါ်ယူဖို့အတွက်အလိုရှိနေတာဖြစ်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ညှိနှိုင်းသွားရဖို့တော့ရှိတယ်ဒါပေမဲ့တေချာတစ်ခုကတော့လက်ရှိချိန်မှာ AC Milan အနေနဲ့ကျွန်တော်ရဲ့ Adramandi ကိုစိတ်ဝင်စားနေလို့သိရတယ်တစ်ဖက်မှာလည်း AC Milan အသင်းအနေနဲ့လာမဲ့ January Transfer Window ပေါ့နော်ဒါကျွန်တော်မနက်ဖြန်ဆိုရောက်တော့မှာဖြစ်တယ်ဆိုတဲ့အနေအထားမှာဒီ Hakimi ရဲ့ saturation နဲ့ပတ်သက်ပြီးတော့လည်း Chelsea အသင်းထံသူတို့အနေနဲ့ပြတ်သားတဲ့အနေအထားမျိုးသိကျင်နေလို့ဒါကျွန်တော်သိရပါတယ်အဓိကကတော့ Hakimi ကကျွန်တော်ပထမ Chelsea မှာတော်လေးနေရာမရအောင်ဒါပေမဲ့ဒီကဘာဖလားမှာသူ့ရဲ့ပြတ်သားခဲ့တဲ့ခြေစွမ်းတွေအရာဘယ်လိုအနေအထားမျိုးရှိမလဲပေါ့တစ်ဖက်မှာလည်း AC Milan အသင်းအနေနဲ့စိတ်ဝင်စားခဲ့တာတော့ကြာပြီးဒီ Zero ရဲ့လာစာကိစ္စတွေနောက်ပြီးတော့ Chelsea အသင်းဘက်ကလည်း Euro သန်း20အနည်းအထက်လိုရှိနေတဲ့အတွက်သူတို့အသင်းအနေနဲ့ခက်ခဲနေတာဖြစ်တယ်ဒါပေမဲ့ဒီလာမဲ့ဆောင်းရသည် Transfer Window မှာတော့ Hakimi ရဲ့ saturation နဲ့ပတ်သက်ပြီးတော့ AC Milan အသင်းအနေနဲ့ထပ်မံပြီးတော့ try သွားဖို့ရှိလို့သိရပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ဗျ Lozier ကျွန်တော်တို့ Chelsea သတင်းတွေထဲမှာအဟောဆုံးဖြစ်နေတဲ့ Enzo Fernandez ရဲ့ saturation မှာနောက်ဆုံးကျွန်တော်တို့ update တက်ထားတဲ့သတင်းတွေရပါတော့သူတောက်လျှောက်ဆိုသလိုမျိုး Enzo Fernandez နဲ့ပတ်သက်တဲ့သတင်းတွေကတောက်လျှောက်တက်နေတဲ့အချိန်မှာကျွန်တော်တို့အခု confirm ဖြစ်သလောက်ကတော့ Chelsea နဲ့ Benfica အသင်းတို့ကြားမှာဆွေးနွေးမှုတွေကတော့ဒါစတင်နေပြီဖြစ်တယ်ပေါ့နော်ပြီးတော့ဒီကျွန်တော်တို့ Benfica ရဲ့ဥက္ကဋ္ဌကိုယ်တိုင်ကလည်းEnzo Fernandez အတွက်နောက်ဆုံးပွဲစဉ်ဖြစ်သွားနိုင်တယ်ဘာညာဆိုပြီးပြောသွားတာရှိတယ်သူမတည်ကြဘူးပေါ့ဗျာလာမဲ့အပတ်မှာဘာတွေဆက်ဖြစ်သွားမလဲဆိုတာသိရမယ်ဆိုတဲ့ပုံစံမျိုးတွေပြောသွားတယ်။နောက်ပြီးတော့နာမည်ကျော်အာဂါဇင်းကျောင်းရိုမာနိုတို့လိုမျိုးရပိုတာတွေရောတခြားကျွန်တော်တို့ယုံကြည်စိတ်ချရပိုတာတွေရဲ့ဖော်ပြချက်အရာပါ။လောလောဆယ်မှာအန်ဆိုဖာနန်ဒက်ကိုလိုက်နေတဲ့အသင်းတွေထဲမှာချက်ဆီကထိတ်ဆုံးတာပဲဖြစ်တယ်လို့သိရတယ်။နောက်ပြီးတော့အန်ဆိုဖာနန်ဒက်ကိုယ်တိုင်ကလည်းချက်ဆီတင်းကိုပြောင်းရွှေ့ဖို့ရအတွက် yes လုပ်ထားတယ်လို့သိရတယ်။ဖာနန်ဒက်ကိုယ်တိုင်ကပရီးမီးယားလိဂိုပြောင်းရွှေ့ဖို့အတွက်အလိုရှိတယ်။ဆိုတဲ့အနေအထားမှာချက်ဆီတင်းကိုလည်းသူ့အနေနဲ့သဘောကျတယ်ဆိုတဲ့အနေအထားမျိုးဖြစ်တယ်လို့သိရပါတယ်ဆိုတော့ Enzo Fernandez ရဲ့ saturation ကတတိတတနေ့ပေါ့နော်ဒီ report တစ်ခုပြီးတစ်ခုပို့ပြီးတော့ကျင်းသေးလာတဲ့အနေအထားမျိုးရှိပါတယ်အဲဒါပေမဲ့ Chelsea တင်းက record breaking ပုံစံမျိုးပေးချီသွားရမယ့်အနေအထားမျိုးတော့ရှိနေတယ်ဒါကြောင့်အဲ့ဒီ payment structure နဲ့ပတ်သက်ပြီးတော့ကျွန်တော်တို့နှစ်ဖက်တာဝန်ရှိသူတွေကြားမှာညှိနှိုင်းကြတယ်လို့သိရတယ်လောလောဆယ်အနေအထားမှာတော့ Enzo Fernandez ကိုလိုချင်နေတဲ့အသင်းတွေမှာ Chelsea ကလုံးဝအနေအထားအကောင်းဆုံးဖြစ်တယ်လို့ကျွန်တော်သိရပါတယ်ဆိုတော့ဒါကတချို့ပရိသတ်တွေကတော့ဈေးများလို့ Enzo Fernandez ကိုအရင်မကြိုက်ကြဘူးဗျာသူရဲ့ press to performer မဖြစ်ဘူးလို့ပြောကြတဲ့ပရိသတ်တွေလည်းရှိတယ်သို့တော်လည်း Enzo Fernandez ကိုလိုချင်တဲ့ Chelsea ပရိသတ်တွေအတွက်ကတော့တော်တော်လေးကိုမှကောင်းမွန်တဲ့ကျွန်တော်တို့အနေအထားမျိုးရောက်လာပြီလို့ကျွန်တော်ပြောနိုင်တာပဲဖြစ်တယ်ပေါ့နော်ဒါပေမဲ့တစ်ဖက်မှာလည်း Chelsea အသင်းနဲ့အကဲရွေများဒီလိုမျိုး Enzo Fernandez ကိုရေကုန်ရေကန်းလိုက်ပေမဲ့မရခဲ့လို့ရှိရင် backup plan တစ်ခုအနေနဲ့လက်ရှိ Brighton အသင်းရဲ့ကိုယ်လှည့်ကစားသမားဖြစ်သူ Max Allister ကိုလည်းကျွန်တော်တို့ possible target တစ်ခုအနေနဲ့စောင့်ကြည့်နေတယ်လို့သိရတယ် Allister ကလည်းအားလုံးသိရတဲ့ Argentina ကိုယ်လှည့်ကစားသမားပဲเนาะဆိုတော့ဒီ January Transfer Window မှာသာ Fernandez ကိုမရဘူးဆိုလို့ရှိရင် Max Allister ကို Chelsea အသင်းရဲ့ option တစ်ခုအနေနဲ့စဉ်းစားနေတယ်လို့သိရတယ်ဆိုတော့
Argentina ကိုယ်လှယ်ကစားသမားတွေကို Chelsea တဲ့တင်တော်လေးဒါသဘောကျလာတဲ့အနေအထားလို့ကျွန်တော်တို့အနေနဲ့ပြောလို့ရတာဖြစ်တယ်ပေါ့နော်ဆိုတော့တော်တော်လေးအဆင်ပြေတဲ့အနေအထားမျိုးဖြစ်ပါတယ်ဆိုတော့ Chelsea ကဒီအပြောင်းရွှေ့မှာ Top 4လေးလို့အနေနဲ့ပြန်ပြီးတော့အဲဝင်လာတယ်ပေါ့နော်တော်တော်လေးလှုပ်ရှားတာလို့တွေ့ရပါတယ်ဒါကျွန်တော်တို့အဲကောင်းမွန်တဲ့ခေါ်ယူမှုတွေဖြစ်ဖို့အတွက်ကိုပဲကျွန်တော်တို့အနေနဲ့ဆူတောင်းအောင်မှာဖြစ်တယ်ပေါ့နော်ကိုသိန်းရောက်ပြီးမှခြေစွမ်းမပြနိုင်ရင်တော့တော်တော်လေး Chelsea တင်းနေနဲ့အရှုံးများနိုင်တယ်အခုတော့မှ Top 4လေးနေနဲ့ပြောင်းရွှေ့အတွက်သုံးသားတဲ့ငွေကြေးကတော်တော်လေးများနေပြီဗျာနော်ဆိုတဲ့အနေအထားမျိုးတော့ရှိတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ကျွန်တော်တို့ဒါ Nathan Gibson ရဲ့ဖော်ပြချက်အရဆိုလို့ရှိရင်ဒါကျွန်တော်တို့ Vasco တကားမှအသင်းရဲ့ကစားသမားလေးဖြစ်တဲ့ Andre Santos ကသူ့ရဲ့အဲကျွန်တော်စစ်စစ်မှုတွေကိုခံယူသွားပြီးဖြစ်တယ်လို့သိရတယ်ဗောနော်ဆိုတော့အလုံး complete ဖြစ်သွားပါပြီသူရဲ့ transfer လုံးဝ complete ဖြစ်သွားပြီလို့ကျွန်တော်နေနဲ့သိရပါတယ်ဆိုတော့အဲဒါကလည်းကျွန်တော်ရှေ့မှာတော့ပြောထားရတာတော့ရှိတယ်ဒါပေမဲ့လည်းသူကပထမတော့ဒီကျွန်တော်ဂျာတာပရီးနီယာစစ်စစ်တယ်ပြောပေးမယ်တောက်ကြနေမှာစစ်စစ်ဖြစ်သွားတဲ့အနေအထားမျိုးဖြစ်တယ်လို့တော့ကျွန်တော်နေနဲ့ထင်တာပဲဖြစ်တယ်ဗောနော်ဆိုတော့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ကျွန်တော်တို့ရဲ့နီးပြဟောင်းဖြစ်တဲ့ Super Frank Lampard ကတော့ဒီ Chelsea ထဲမှာရှိစဉ်ကအာလင်းဟာလန်ကိုသူ့ရဲ့ကြိုးပမ်းခဲ့တာနဲ့ပတ်သက်ပြီးတော့မှတ်ချက်ပေးခဲ့ပါတယ်။အဲ့ဒါကတော့အာလင်းဟာလန်ကတကယ်ကို Amazing Player တစ်ယောက်ဖြစ်ပြီးတော့လက်ရှိချိန်မှာဆိုလို့ရှိရင်တကယ်ကို Top Level ရောက်နေတဲ့ကစားသမားတွေထဲကတဦးဖြစ်တယ်လို့သူ့အနေနဲ့ယုံကြည်တယ်။သူဟာလက်ရှိဒီ Premier League မှာသူ့ရဲ့အကောင်းဆုံးပုံစံတွေကိုလှုပ်ဆောင်ပြနိုင်တဲ့ကစားသမားတဦးဖြစ်တယ်။သူ့အနေနဲ့ဒါကျွန်တော်တို့ဒီ Chelsea ကိုကင်တွယ်စင်တုံးကပေါ့နော်။အာရောက်အောင်လို့သူ့အနေနဲ့ကြိုးပမ်းခဲ့ဘူးလေပေါ့ဒါပေမဲ့လည်းအာလင်ဟာလန်အနေနဲ့မရောက်လာခဲ့ဘူးပေါ့နော်ဆိုတော့အဲ့ဒါကတော့တော်လေးနှမျောဖို့ကောင်းတယ်ဆိုတဲ့အနေအထားမျိုးသူကတော့ပြောသွားခဲ့တာဖြစ်ပါတယ်ဆိုတော့ဒါကတော့ဒီလောလောဆယ်မှာတော့မန်ချက်စတာစီးတီးအသင်းရဲ့တိုက်စင်မှုအာလင်ဟာလန်ကတော့တော်တော်လေးလက်ရှိအချိန်မှာတော့မန်စီးတီးကိုအကျိုးပြုနေတာပေါ့ဗျာဆိုတော့ချက်စီးတီးနဲ့တော်လေးကြိုးပမ်းခဲ့ပါသေးတယ်အဲ့တော့မီနိုရိုလာရှိနေရလဲပါပါတယ်အရန်ပြောင်းရွှေ့ကြည့်အရန်များလို့ချက်စီးတဲ့နောက်ဆုံးမှာမခေါ်ယူနိုင်ခဲ့တာပဲဖြစ်ပါတယ်ဆိုတော့ဒါလေးတွေကတော့ကျွန်တော်ဒီဗီဒီယိုမှာတင်ဆက်ပေးခြင်းနဲ့ချက်စီးတဲ့ချက်စီးကြောင်းတွေပဲဖြစ်ပါတယ်ဆုံးနေချီချူပေးကြတဲ့ brother ရအားလုံးကျေးဇူးများတင်ပါတယ်ဗျနောက်ထပ် Chelsea တဲ့တွေချက်စီးကြောင်းတွေအားလုံးပြန်တွေ့ကြပါမယ် see you next video ပါ